အလုံးမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းမြတ်သူရာရေးသားထားတဲ့စတုထမြောက်ရှင်သွေးရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။တာသမီ၃ယောက်ဟာဖခင်ဦးမတင်ရဲ့စာပနာအမိရန်ကုန်မြို့ကိုရောက်လာတယ်။ထောင်မူးအောင်တင်ဟာတရက်မြော့ဘတ်စကားစီးပြီးရန်ကုန်မြို့ကိုရောက်လာတယ်။အငိမ်မင်းသမီးလေးစိန်ပိုးတီဟာမကွေးမြတ်တလုံးဖခင်ဘွယ်ကကတိုက်ကြရရောက်လာတယ်။မောင်တင်မောင်ကရန်ကုန်မှာပဲနေသူဖြစ်တာကြောင့်ဝင်တာမီယာချန်ကြီးကိုရောက်ရှိလာတယ်။ဝိနာမီယာချန်ရဲ့အိမ်ထင်းတော်ကြီးဥတီလာသူတို့တောင်ရောက်မြင်တဲ့အခါမှာဝမ်းနေပုံနဲ့မျက်ရည်ပြီးစီးကြလာတယ်။ဥတီလာကမောင်နှမတောင်ရောက်ကိုအိမ်ခန်းအသီးသီးမှနေရာချပေးတယ်။ညစာစားချိန်ရောက်တော့ထမင်းပွဲကိုလူလီသေးမရှိစီစဉ်ပေးတယ်။ထောင်မအောင်တဲ့ကညီဖြစ်သူမောက်တမအောင်ငါညီကတော့မိမတွေနဲ့ပွေတုံးရှုပ်တုံးနဲ့တူတယ်။အကိုကြီးကတော့လှုပ်ပြန်ပြီ။ကျွန်တော်အေးအေးဆေးဆေးစံတရဆရာလှုပ်ဆားနေရပါဗျ။မြမာလေးကအရင်အထက်အများကြီးပူချော်လာတယ်။စိန်ပိုးဒီအငိမ့်ဖွဲဆိုရင်မသိရသူမရှိဘူးနော်။ဟုတ်ပါကွာ။လူတွေကစိန်ပိုးဒီအငိမ့်ကတော့ကောင်းတယ်ဆိုရင်ငါညမဆိုပြီးတော့အမြဲကြွရတာကွာ။အကိုတို့ကတော့မြောက်နေပြန်ပါပြီ။အဖေစာပနာကိစ္စပြီးတော့မှအကိုတို့နှစ်ယောက်တက်တက်ကြွေးရမယ်။မောင်နှမသုံးယောက်ကထမင်းဝိုင်းမှာဖခင်ကြံရည်ခဲ့တဲ့အမွေပစ္စည်းတွေနဲ့ပတ်သက်ပြီးတော့ရှင်ကုန်နှုတ်ပိတ်နေဖြစ်တယ်။သူတို့သုံးယောက်အမွေကိစ္စကိုဘယ်သူစပြောမလဲလို့စောင့်မျှော်နေလေ။တိုးတော့ထမင်းဝိုင်းပြီးသွားတဲ့အချိန်ဖခင်ရဲ့အမွေကိစ္စကိုဘယ်သူမှစကားမစားကြ။နောက်တနေ့ဖခင်ရှိခိုးကြမှာမိုးကုတ်တထေးဥမတင်ရဲ့စပနာအခမ်းအနားကိုကျင်းပလေရယ်။အခမ်းအနားကိုစီးပွားရေးလောကမှာပုံကူ၍တက်ရောက်ကြတယ်။မိုးကုတ်တထေးဥမတင်ကအထင်ကရစီးပွားရေးသမားဖြစ်တာကြောင့်ဖခင်ရှိခိုးကြရှိထိုင်ခုံတွင်အားလုံးပြည့်ကြပါလေရယ်။မောင်နှမ၃ယောက်ကသူတို့မသိကြတဲ့စီးပွားရေးလောကပုံကူတွေကိုဟန်ဆောင်နှုတ်ဆက်ကြတယ်။စာပနာအခမ်းအနားပြီးသွားတဲ့အခါမှာပဲသူတို့တော်ရောက်လို့စိတ်သက်သာရသွားတယ်။ထို့နောက်အိမ်ကိုပြန်ရောက်ကြတယ်။သူတို့အားလုံးမျှော်လင့်နေတဲ့အချိန်ရောအိမ်တော်ထင်းဦးတီလာစတင်ပြောလေးတယ်။ဦးတောင်ကမိသားစုအားလုံးဆုံပြီဆိုရင်သူ့ကိုဆက်သွယ်ဖို့ပြောပါတယ်။ဦးတောင်ဆိုဘယ်သူလဲဗျ။ဦးတောင်ကဆရာကြီးဦးမတင်ရဲ့မိသားစုရှိနေပြီလေ။အမွေကိစ္စနဲ့ပတ်သက်လို့ဆွေးနွေးချင်ပုံရတယ်။မောင်နှမ၃ယောက်ကတယောက်မျက်နှာတယောက်ကြည့်လိုက်ရတယ်။သူတို့တောင်ရောက်လို့ရဲ့မျက်လုံးထဲမှာအမွေပစ္စည်းကိုမြင်ရမယ်လောဘစိတ်တွေဖြစ်ပေါ်လာတယ်။စိန်ပိုးတွေအိတ်ခန်းထဲရောက်တော့သူမကိုပါအငိတ်ထူထောင်နိုင်တော့မယ်ဆိုတဲ့တွေ့နဲ့ပျော်ရွှင်နေလေ။စိန်ပိုးတွေကမိမိအငိတ်လောကဝင်လာတဲ့ဖခင်ဖြစ်သူစီကစာတဆောင်ရလာပုံတည်းရတယ်။ဖခင်ရဲ့စာမှာတူတူလေးဖြစ်လေ။ပိုးတီအောက်တန်းကျတဲ့ဖက်ခွက်စာအလုပ်ကိုရက်တန်းရက်ပါ။မရက်ဘက်ဖက်ခွက်စာအလုပ်ကိုဆက်လုပ်မယ်ဆိုရင်နင့်အဖေမိုးကုတ်တဲ့ညတင်းဆွနေမယ်လုံးဝမတော့ပါနဲ့စိန်ပိုးတီကအငိမ့်မင်းသမီးဘဝကိုမြင်လို့တယ်ဖခင်ကတာသမီ၃ယောက်အပေါ်မိဘတောင်ဝင်မချေပဲပြစ်ချင်တိုင်းပြစ်ထားခဲ့တာအခုသူမအလွန်မြင့်လို့တဲ့အငိမ့်မင်းသမီးဘဝကိုဆွလို့ခိုင်းလေထိုစဉ်ကစိန်ပိုးတီကဖခင်ရဲ့စကားကိုနားမဝင်ခဲ့ထိုအချိန်မှာထောင်မူးအောင်တင်နဲ့မောက်တင်မောင်တို့ညီကိုကအိမ်ရဲ့ဝရဏမှာရှိနေတယ်ထောင်မူးအောင်တင်ကညီဖြစ်သူကြည့်ပြီငါတို့မနှက်ပြန်အဖေရဲ့တရားစာအကြောင်းသိရတော့မယ်နော်ဘလို့ထင်လဲကျုပ်လောင်းရဲတယ်ကျုပ်တို့မောင်နှမတွေရောအမြင်ကတ်နေရသူ့အမေတွေပေးခဲ့မှာမဟုတ်ဘူးထောင်မူးအောင်တင်ကလောဘစိတ်ကြောင့်ငါတို့မိရဘသူရမှာလဲအဖေရဲ့စိတ်ကိုကျုပ်သိရဲ तू ကအင်မတန်အတချေရတာသမီးတွေနဲ့မာနာချင်းပြိုင်နေရအဖေကကျုပ်တို့မောင်နှမတော်ရသူ့လာပြီးအောက်ကျုပ်စီချင်တာလေကျုပ်တို့ကလည်းအမေတေဆုံးတဲ့ကိစ္စမှာအဖေကိုအပြစ်ရှိရဲလို့မြင်တယ်ဒါကြောင့်အောက်ကျုပ်ပြီးတော့အမွေမတောင်းချင်ဘူးအဖေမပေးဘူးလို့ဆုံးဖြတ်တာရယ်ဘယ်တော့ပဲတောင်းမှခါရပါစေရမှာမဟုတ်ဘူးငါတော့အဖေသားသမီးတော့ရအောင်ဒီလောက်ရက်ဆက်မှာမဟုတ်ပါဘူးမနေ့ပြဝုတ်လုံဦးတောင်းရောက်လာရင်အဖေတခုခုတော့သိရမှာပါနောက်တနေ့မနေ့မှာဝုတ်လုံဦးတောင်းနဲ့သူ့ရဲ့လက်ထောင်မောင်ဘောက်ဦးဟာရောက်လာလေတယ်မောင်နှမ၃ယောက်တော့အတော်စိတ်လှုပ်ရှားနေမှာပဲနော်စိတ်လှုပ်ရှားတာပေါ့ကွာအမွေပစ္စည်းတွေတန်ဖိုးနဲမမနေအောင်ခဏကြာတော့မောင်နှမ၃ယောက်အခန်းထဲကိုအတီးတီးရောက်လာတယ်ဝှလုံးဦးတောင်ကဥမာတင်မှာတာသမီရှိရလို့တော့ကြားဘူးတယ်ဒါပေမဲ့ဒီနေ့မှတာသမီ၃ယောက်လောက်မြင်ရတော့တယ်မောင်နှမ၃ယောက်လောက်လူရည်တန့်ရပါပဲလားဒီမှာရှိနေအမွေကိစ္စနဲ့ပတ်သက်လို့သိချင်လာပြီကျုပ်တို့အမွေပေးခဲ့လားဒီမှာအမွေကိုအဖေဦးရကျုပ်တို့တော့မပေးခဲ့ဦးမလားကျုပ်သိပါတယ်အဖေကမာနာတခုထူပြီးတော့တပြားမှပေးမှာမဟုတ်ဘူးဝိလုံဦးတောင်ကမောင်နှမတော်ရဲ့မျက်နှာကိုတလဲစီကြည့်ပြီးခမရတို့မောင်နှမတော်ရဥမတင်အမွေကိုအညီအမြောက်ခွဲဝေယူရမယ်
ကျိုးတို့မောင်နှမရမယ့်အမွေဟာတန်ဖိုးဘယ်လောက်ရှိလဲ?တိတိကျကျတော့မဖြစ်နိုင်ဘူး။ဘာလို့လဲဆိုတော့အမွေပစ္စည်းကအချို့သောပစ္စည်းကိုရောင်းချပြီးမှတန်ဖိုးသတ်မှတ်ရမှာ။ကျိုးအထင်တော့တိမ်ပေါင်ရာနဲ့ချီပြီးတော့ရမှာပါ။ဒါဆိုရင်ကျမတို့အမွေရဖို့ဘယ်လောက်ဆောင်ရမလဲ?တလားတော့ဆောင်ပါမယ်။ဒါတော့မရောင်းချတဲ့ပစ္စည်းတွေကြံအောင်မယ်ထင်တယ်။ကျိုးအရေးကြီးဆုံးစကားတစ်ခုပြောချင်တယ်။အဲ့ဒါတော့အမွေဆက်ခတ်တူနောက်တယောက်ရှိနိုင်တယ်ဆိုတာပဲ။ဘာ?နောက်တယောက်ဟုတ်လား?အဖေမှာကျိုးတို့၃ယောက်အပြင်ဘယ်သားသမီးရှိမှာလဲ?ဦးမတင်ကတည်ရင်စားတယ်မှာတယောက်မလက်ထပ်ထားတဲ့သားသမီးအရင်အချရင်းနဲ့မွေးစားထားတဲ့သားသမီးရောအမွေဆက်ခံခွင့်ရှိရမယ်လို့ဆိုပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာခင်ဗျားတို့အဖေကကလေးထိန်မိမနဲ့သမီးတယောက်ရခဲ့တယ်ဆိုတာမှတ်မိမှာပါ။နေပါအောင်အဲ့ဒီသမီးတယောက်စွာပမာနေလို့လဲ။ဒါတော့ကျုံမသိဘူး။ तू ဟာဒီနေ့ထိပေါ်မလာသေးဘူး။ဒါပေမဲ့ဦးမတင်တည်ဆုံတဲ့တဲ့ကိုကြားရင်အမွေဆက်ခတ်သူအနေနဲ့ပေါ်ပေါက်လာနိုင်တယ်။တကယ်လို့သူပေါ်ပေါက်လာရင်အချိုးကျခွဲဝေယူရမယ်ဆိုတာခင်ဗျားတို့အားလုံးကြိုးပြီးပြောဆိုတာပါ။ဒါဆိုရှင့်နေကူးဆိုင်ဆံမလို့ပါဘူး။အဲ့ဒီသမီးဆိုတာသူ့အဖေဘသူဆိုတာသိမှမထင်ပါဘူး။ဘာလို့လဲဆိုတော့ဒေါ်လာရင်အင်အားထွက်ပြေးသွားပြီ။သူ့လင်ကောင်မပေါ်ပဲမွေးခဲ့တာလေ။ဒေါ်လာရင်သမီးဖြစ်သူ့လင်ကောင်မပေါ်ပဲမွေးခဲ့တာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ပတိန်စေးရုံမှာဒေါ်လာရင်သမီးတယောက်မွေးခဲ့တယ်လို့သိရတယ်။အဲ့ဒီတော့ကလေးအဖေကဥမတင်လို့တယောက်ဝင်အတိမတ်ပြုတ်ထားခဲ့တာ။အော်ကလေးနာမည်ကမက်စပဲ။မောင်နှမတော့ရောက်တော့မကြည်မချမ်းဖြစ်သွားလေ။ဖိုးလုံဥတော်ကဒီလောက်လဲစိုးရင်မနေပါနဲ့။ဖေအေတူမအေခွဲမောင်နှမဆိုတာပြန်ပေါ်လာခြင်းမပေါ်မှာပါ။ဘာလို့လဲဆိုတော့ဒီအခြေတိပြန်ပေါ်မလာပုံထောက်ရင်တော့အဲ့ဒီသမီးဟာသူ့အဖေဘာတူလဲဆိုတာမသိဘူးထင်ပါတယ်။ကျိုးတို့ရမယ့်အမွေပစ္စည်းတွေကိုဒီထက်ပို့ပြီးတော့မြင်အောင်လုပ်လို့မရဘူးလား။မရဘူး။အနည်းဆုံးအချိန်တစ်လခွဲလောက်တော့ကြာမှာပေါ့။တေရန်ဆောင်တတိကံတရားရုံပို့ပေးရမယ်။အိမ်ချမ်းမြင်တဲ့လက်ဝတ်ယတနာလုပ်ငန်းတွေအားလုံးတံမိုးဖြတ်ပြီးရုံကိုတင်ရမယ်။အခွန်တွေဆောင်ရမယ်။အားလုံးပြည့်စုံတဲ့အခါကျမှအမွေဆက်ကန်သူတွေရောခွဲဝေပြီးဖို့ရုံးတော်မှာတတိခံရမှာ။ဒါဆိုရင်လည်းထားလိုက်ပါတော့ဗျာ။ကျိုးတို့တထည့်ဖြစ်ဖို့နှစ်ပေါင်းများစွာစောင့်ခဲ့ရတာပဲ။တလာခွဲလောက်စောင့်လို့လည်းဘာမှမထူပါဘူး။ထို့နောက်ဝေလုံဦးတောင်းနဲ့သူ့ရဲ့လက်ထောက်မောင်ပေါ့ကထွက်ခွာပါလေ။အပြန်လမ်းမှာဝိလုံဦးတော်ကမောင်ပါဦးကိုတထေဦးမြတင်ရဲ့တာသမီတော်ရအောင်မင်းဘယ်လိုမြင်လဲသူတို့အားလုံးဖခင်ကိုချစ်ပုံမရဘူးလောဘသားတွေပဲဒါပေမဲ့ဦးမတင်ကအမွေတွေအားလုံးသူတို့တော်ရအောင်ဘာလို့ပေးခဲ့ရလဲငါထာကြီးလုံသွားနေတော့မှမာတင်ရောက်လာပြီးတော့အရေးတကြီးတွေ့ကျင်တယ်လို့ပြောခဲ့တယ်နော်ဒါဟာသူ့ရဲ့တည်ရင်းစာနဲ့ပတ်သက်လို့ပြင်ဆင်ချင်တာလွယ်လို့ဘာမှမဖြစ်နိုင်ဘူးဦးမတင်အသေးစောသွားတဲ့အတွက်ငါနဲ့မတွေ့လိုက်ရအောင်ငါသားထာကြီးလုံမသွားဖြစ်ဘူးဆိုရင်ဦးမတင်နဲ့တွေ့ပြီးတော့တေရဲဆောင်တစ်ခုခုပြင်မှာတေးကြတယ်။ဒါဆိုရင်ဦးမတင်တေရဲဆောင်မပြင်ဆင်လိုက်ရတာလောဘတာမောင်နှမတို့ရောကံကောင်းရတာပေါ့။တေရဲဆောင်ပြင်ဆင်ခွင့်ကြောင့်ရင်တော့သူတို့တို့ရောကံဆိုးမှတေးကြတယ်။ညရောက်တဲ့အခါမှာမောင်နှမတို့ရောလောအိတ်လို့မပြော။ထောင်မှုအောက်ထင်ကထောင်မှုအလုပ်ကနှုတ်ထွက်ပြီးတထေးဘွားနဲ့ပျော်ပါးစားတောက်နေပုံမြင်အောင်နဲ့။မောင်တင်မောင်ကခညာထည့်ဝါတဲ့အိမ်ရဲ့မှာအဲ့ခန့်ဤတပွဲကိုကျင်ပနေပြီးတော့ချမ်းနီလောစံတရားအသစ်ဆက်ဆက်ကိုတီးနေလေ။စိန်ပိုးတီကတော့ဂတိပါကားလေးအစ်တင်နဲ့လာပါတဲ့ဆက်စင်ကြီးပေါ်မှာအငိမ့်ကနေပြီးအငိမ့်ပွဲတစ်ခုလောပရိသတ်တွေနဲ့ပြည်နေပြီးစိန်ပိုးတီစိန်ပိုးတီလို့အော်ဟစ်နေလေ။သူတို့တောင်းရောက်စလောလောဘစောကပ်ပြီးစိတ်ကူးရဲ့အတွေးကိုစိနေအိတ်မပြောနိုင်။နောက်တနေ့မနက်စာဇဝိုင်းကိုမောင်နှမတောင်းရောက်လောနောက်ကျပြီးမှရောက်လာတယ်။အိမ်တော်ထင်းဥတီလာမွေးငါအုံနုခောက်ဆွဲနဲ့ထမင်းကြော်စီစဉ်လာတယ်။ထောင်မှုအောင်တင်ကမွေးငါနဲ့ဘူးတိကျော်ကိုစားတယ်။စိန်ဘိုးတိနဲ့မောင်တင်မောင်ကတော့ထမင်းကျော်နဲ့ကြက်ဥကျော်ကိုစားတယ်။ထောင်မှုအောင်တင်ကမွေးငါစားရင်မောင်တမောင်ဘက်ကိုလှည့်ပြီ။ပတ်စံတွေရရင်မင်းဖားလုံးပါလေ။ညလုံးလို့ဖားလို့ရမယ်တော့မသိပါဘူး။ဒါမဲ့အဖေရဲ့အမွေတွေကကျို့တို့ဘွားအပြောင်းလဲပြောင်းလဲမှာတည်ကြတယ်။ထောင်မှုအောင်တင်ကရှီမောပြီ။ငါကတော့ထောင်မှုအလုပ်ကနေအရင်ဆုံးနှုတ်ထွက်မယ်ကွာ။ပြီးတော့မှအမွေတွေဘလို့တောင်းရမလဲဆိုတာစဉ်းစားမယ်။အဖေငါတို့အမွေတွေပေးရနောက်ကြတယ်ကွာတကယ်တော့ तू မတင်မိခဲ့တာပေးရမှာသူတို့အားလုံးသဘောကျပုံနဲ့တဟားဟရှိမောလိုက်တယ်ထို့အချိန်မှာအိမ်တော်ထိန်ဥတူလာကျိုးနုံနဲ့အမွေရနဲ့ဝင်လာပြီအိမ်ရှိမှာမက်ဆက်ပဲဆွေမင်းကလေးရောက်နေပါတယ်သူတို့တောင်းရောက်စလုံးမင်းကလေးတယောက်ရောက်နေတဲ့ဆွေစကားကြောင့်ဖုံးခွဲလိုက်တယ်လို့တုံလုံးခြောက်ချပါတယ်သူ့အိမ်နဲ့ခေါ်ခဲ့ပါဗျခဏကြာတော့မက်ဆက်ပဲအိမ်ခန်းထဲဝင်လာတယ်မောင်နှမတောင်ရောက်ကမက်စပယ်ရဲ့ချောမှုတဲ့ရုပ်ကိုတတိပြုမိရယ်။စ
စိန်ပိုးတရားမဆက်ပဲကိုမလိုလားဟန်ကြည့်ပြီမင်းဘာတူလဲငါတို့မောင်နှမတွေစိတ်ချုပ်နေချိန်မှာဘာကိစ္စရောက်လာလဲမဆက်ပဲကမိမိကိုမိဝင်းဝင်းတောက်တက်မျက်လုံးနဲ့ကြည့်နေတဲ့မောင်နှမတွေကိုကြည့်ပြီကျမနာမည်မဆက်ပဲပါမင်းနာမည်မဆက်ပဲဆိုတာသိပြီးသားပဲမင်းဘာတူလဲဘာကိစ္စရောက်လာလဲလို့မေးနေတာကျမလာမိရမားပြီထင်ပါတယ်ကျမအမေကထော်လှရင်ပါမင်းမအတသိပြစရာမရှိရင်ဘလို့ရောင်းရမှာလဲ။ငါတို့ရဲ့ဖေအီတူမအီကွဲမောင်နှမလို့မင်းလာပြီးလိမ်ညာလား။အကိုတို့ကျမတို့ဒီလိုထင်မဲဆိုတာသိပါတယ်။ကျမဒီလိုလာတာကို့မောင်နှမရဲ့မျက်နှာကြည့်ကြည့်နေချင်တာလေလို့ဘာရွယ်ချမ်းမှမရှိပါဘူး။မဖြစ်နိုင်ပါဘူး။အဖေတည်းတဲ့အချိန်မှာနင်တရက်ဆန်ရောက်လာတာငွေလိုချင်လို့ပဲဖြစ်မယ်။ဘလောက်လိုချင်လဲပြောစမ်း။ကျမငွေကိုလုံးဝစိတ်ဝင်စားပါဘူး။ကျမရဲ့မိဘတွေလည်းမရှိတော့ပါဘူး။ဒါကြောင့်စိတ်အားငယ်ချိန်မှာကိုအကိုအမတွေရောတွေးကြည့်နေကြအောင်တတ်တတ်ပါကျမမတတ်တေပြစရာလေးလို့မရှိပါဘူးအမေပြောတဲ့အကြောင်းအရာတွေတော့မှတ်မိနေတယ်အကိုတို့မောင်နှမကိုသူထိန်းခဲ့တော့ကသိပ်ပျော်ဖို့ကောင်းတယ်အကိုတို့နှစ်ယောက်တည်းကတယောက်ဟာငွေတော့သစ်ပင်ပေါ်ပြုတ်ကျပြီးတော့ခေါင်းကွဲသေးတာဘယ်သူလဲဆိုတော့ကျမမမှတ်မိဘူးပြီးတော့မန္တလေးမှာအိမ်တော်ရတရားထိတ်ကအစဉ်ပြူကြီးနှကောင်ကိုတင်မောင်စီးကျင်လို့ဆိုပြီးတော့မယမကပူစားခဲ့တယ်မူကုံမာတော့ကအမစိန်ပိုးတွေသူများအိမ်ကိုသွားလဲပြီးတော့ခွေးကိုက်ခံရတဲ့ခွေးကိုက်ကတည်းကခြေတလုံးမှာအခုထိရှိသေးရဲ့နောက်တော့အကိုကိုတင်မှာကင်းကိုက်ခံရသေးရဲ့ခြေပမိုးကြီးတစ်ခုလုံးရောက်နေလို့အမေကိုယ်တိုင်ကလားဆရာဝန်စီကိုပွေ့ချပြီးတော့သွားပြခဲ့ရတာ誒အကိုကိုအောင်တင်ကတော့မူကုံမာလာကတဲ့စိန်အောင်မင်းဆက်အဖွဲကလူရှင်တော်တွေကြည့်ပြီးတော့ပျော်ရဲဆိုပြီးဇက်အဖွဲပြန်တော့နောက်ကလိုက်မယ်ဆိုပြီးအရင်တိတ်တိတ်လေးထွက်သွားတာ誒အဲ့ရောကကိုအောင်တင်73နှစ်သားပဲရှိသေးတယ်အကိုအဖေကစိတ်ဆုံးလို့မိုးကုတ်မတင်တာဇက်ထဲလိုက်ပြီးဖက်ခွက်စားလုံးမယ်ဆိုပြီးကြိမ်လုံးနဲ့ရိုက်တာ誒။အော်ကျမမှာဓပုံဓပုံလဲပါတယ်ဟောရီမှာသူတို့တောင်ယောက်စလုံးဓပုံကိုကြည့်လိုက်ကြတယ်။ဓပုံထဲမှာသူတို့တောင်ယောက်ရဲ့ခလေးအွေရပုံကိုတွေ့လိုက်ရတယ်။သူရဲ့ဘေးမှာချောမောလာပါတဲ့ခလေးထိတ်မိမကိုတွေ့လိုက်ရတယ်။အဲ့ဓပုံကအမေပေးခဲ့တာပါ။အဖေနဲ့ပတ်သက်တာတွေကိုမျိုးလုံးထဲမှာပြင်ပြင်စိတ်မချမ်းသာလို့အမေအားလုံးဖြောက်ဖြက်ပြစ်လိုက်တာ။ကျမမတိတက်ပုံအရလွယ်လို့တက်တေပြချာမရှိပါဘူး။ဒါကြောင့်ကျမမယုံဘူးဆိုရင်လည်းဘာမှမတက်နိုင်ပါဘူး။ငါတို့မိသားစုမှာညီမလေးတယောက်ပေါ်လာရင်ဆိုတော့ထိတ်လက်တုံးလို့ရတာအမှန်ပဲ။ဒါပေမဲ့မင်းပြောတဲ့စကားတွေကယုံကြည်စရာကောင်းပါတယ်။ငါတို့အချိန်ပေးစီချင်တယ်။ဒါနဲ့အခုမင်းဘမတဲလဲ။ဖောက်ထော်ဘက်ကတီလာရှင်ကျောင်းမှာတဲပါတယ်။ကျောင်းကတီလာရှင်ဆရာကြီးကအဖေနဲ့ရင်းနှီးရဲ့မိတ်ဆွေပါ။ကောင်းပြီဒါဆိုရင်တီလာရှင်ကျောင်းမှာပဲမင်းပြန်တဲလိုက်။မင်းငါတို့ပြန်ပြီးတော့ဆက်သွယ်မယ်။တိလာရှင်ကြောင်ငါတို့အိမ်ကကနဲ့လိုက်ပို့ပေးမယ်။ခဏကြာတော့မက်ဆက်ဘဲကအိမ်ရရနေပြန်ထွက်သွားလေ။မက်ဆက်ဘဲထွက်သွားတဲ့အခါမှာစိန်ပိုးတီကကျမတို့ညီမလေးတယောက်ကောက်ရပြီလို့ထင်တယ်။မောင်တမောင်ကတော့ဒီမိန်းကလေးကိုလုံးဝမယုံ။ငါတို့အမွေကိုခွဲမပေးနိုင်ဘူး။သူအစစ်အမှန်မဟုတ်ပဲနဲ့ကျမတို့ငငယ်အဖြစ်ပြက်တွေကိုဘယ်လိုလုပ်သိနိုင်မှာလဲ။ငါတို့ငငယ်ကအင်းစီတွေအများကြီးထားခဲ့တာပဲ။နေပေါင်းများစွာတွင်အင်စီရီအများကြီးရှိရဲ့ငါတို့အကြောင်းတွေကိုအင်စီရီကတစင်သိနိုင်တာပဲသူ့ကိုကြည့်ရတာယူတပုံရပါတယ်မကြမ်းမှာဝိလုံဦးတောင်းနဲ့တပည့်ဖြစ်သူကိုမောင်ဖောက်ဦးလိုရောက်လာတယ်သူတို့အဲကဲမှာထိုင်တာနဲ့မောင်နှမတောင်ရောက်ပါမက်စပက်အကြောင်းပြုတ်ပြလိုက်တယ်ဝိလုံဦးတောင်းကဒါဆိုရင်အဖေတို့မအေကွဲမောင်နှမမက်စပက်ဆိုတာပေါ်လာပြီပေါ့သူ့ကျုပ်တို့လုံးဝမယုံလူလိမ်မဲထင်တယ်ကျုပ်တို့ငငယ်အကြောင်းတွေကိုပြပြနိုင်တာရဲ့ဓပုံလေးဓပုံပြနိုင်တာရဲ့ပဲရှိတာကျုပ်တို့ငငယ်အကြောင်းတွေရောအင်စီရီဆက်တစ်ဆင့်စုံစမ်းလို့ရနိုင်တာပဲလေဓပုံဆိုရလဲငငယ်တော့အင်စီရီနဲ့ဓပုံတွေကရိုက်ခက်ပူတာပဲဒါကြောင့်ဒေါ်လာရဲ့ဓပုံအစစ်အမှန်ဆိုတာပြောရခက်တယ်သူဟာလူလိမ်မဆိုတာပေါ်လွင်အောင်တက်တည်ပြဖို့လိုနေပြီမက်ဆက်ဘဲကခလေးတိန်ဒေါ်လာရဲ့တမီးအစစ်အမှန်ဖြစ်တယ်ဆိုပါစို့မက်ဆက်ဘဲရဲ့အမေဒေါ်လာရဲ့ ਨੇ ကျုပ်တို့အဖေလက်ထပ်ခဲ့တာမဟုတ်ဘူးဒါကြောင့်အမွေပေးစရာလိုလို့လားမဆက်ပဲကမိုးကုတ်တတိယသမီးစစ်မှန်ချောင်းပြနိုင်ဥပဒေရခွဲပေးရမှာပဲသူ့ကိုစုံစမ်းပေးဖို့ပလိတ်ကိုအူညီတောင်းရောမရနိုင်ဘူးလားဝလုံဦးတန်းကဒါပလိတ်နဲ့ဆိုင်တဲ့ကိစ္စမဟုတ်ခလေးမထိုးကတစ်ချိန်လုံးငိန်နာထောင်နေရဲ့ဝလုံဦးတောင်းရဲ့တပည့်မောင်ပါဦးကဟုတ်ပြီအလို့ဆောင်တောင်းငါးပြီးစုံစမ်းရင်တော့ရနိုင်တာပေါ့ကျုံမေးဆွေချမတာမင်းတင်းစွာရှိတယ်ဒီကိစ္စမျိုးသူကောက်ကောက်ဆောင်ရနိုင်မှာတေးကြတယ်ထိုးကထမူးအောင်တရအလို့ဆောင်တောက်ဆိုရင်တော့ဂျမ်တာမင်းတင်မလို့ဘူးကျုပ်ရဲ့ကျောင်းနေပတ်တငယ်ချင်းစုံတော့ကိုလှမှုရှိတယ်။ तू ကအရင်တော့
စီအိုင်ဒီယာဆောင်တာသူ့ပဲအလုပ်အပ်ပြီးတော့စုံစမ်းခိုင်းကောင်းမယ်။ကဲအားလုံးသဘောတူရဲဆိုရင်တော့စိုးတော့ကုလမို့ဆက်သွဲလိုက်မယ်။မောင်နှမ၃ယောက်လောက်ကသဘောတူကြောင်ပြောလေတယ်။ဝှလုံဦးတောင်းကအလုပ်ဆောင်တော့ငါးပြီးစုံစမ်းတာကျုံနဲ့ဆိုင်တဲ့ကိစ္စမို့ကျုံနဲ့ဆိုင်တာဥပဒေရအမွေဆက်ခံွေရှိရသူခွဲဝေပေးဖို့ပဲ။ထိုနေ့ညနေမှာမောင်နှမ၃ယောက်ကတူတူစားတော့ဆက်မှာအလုပ်ဆောင်တော့ကုလမို့တွေ့ဆုံလေတယ်။တူတူရှင်းရှင်းပဲပြပြလိုက်တယ်။ကျုပ်တို့မင်းခလိတောက်ရဲ့နောက်ကြောင်စုံစမ်းကျင်တယ်။သူကကျုပ်တို့ရဲ့အဖေတို့မအေးခွဲနှမဆိုပြီးတော့ကျုပ်တို့အမွေကိုခွဲဝေကိုစူးစမ်းနေတယ်။သူ့ကိုစုံစမ်းဖို့ဘလောက်ပဲကုန်ကောင်းရအောင်စုံစမ်းပေးပါ။သူနဲ့ပတ်သက်တာဆိုလို့မဆက်ပဲဆွေးနေမယ်ပဲတည်တယ်။သူ့အမေကကျုပ်တို့ငယ်တော့ထိမ့်ပေးခဲ့တဲ့ခလေးထိန်ဒေါ်လာရင်နဲ့ဒေါ်လာရင်ကမဆက်ပဲလွန်ခဲ့တဲ့အနှစ်20လောက်ကပတိန်စီအိုမှာမွေးဖွားခဲ့တာ။မဆက်ပဲဆွေမင်းကလေးကိုခမရရဲ့နှမဆိုတော့လက်မခံနိုင်ဘူးပေါ့ထိုအခါစိန်ပိုးတီးရလက်မခံနိုင်ပါဘူးသူကကျမတို့ညီမလေးအစ်စ်မှန်လဲဖြစ်နိုင်တယ်ရှင့်ကျမတို့ငါတာမဆက်ပဲကကျမတို့ညီမအရှင်လားလူလိန်လားဆိုတာသိချင်လို့ကျုပ်အစွမ်းကုန်စူးစမ်းပေးပါမယ်ခမရတို့ကိစ္စအရေးကြီးရဲ့ဆိုတော့စုံစမ်းစစ်ဆေးရဲ့အလုပ်ကိုမနှက်ဖြတ်မဲစလုပ်တော့မယ်အလို့ဆောင်တော့ကုလမောကအရေးအချင်းရှိရဲ့ဆောင်တော့ဖြစ်လေသူရဲ့ဆောင်တော့ပုံတွေကိုလည်းပြန်လဲပြပြတယ်။ तू ကပတိန်စေးုံသွားပြီ။စေးဝဲလူနာမှတ်တမ်းဌာနကိုသွားပြီ။ကြီးကျယ်ရေမှုအမျိုးသမီးနဲ့တွေ့ဆုံလေတယ်။ကြီးကျယ်ရေမှုအမျိုးသမီးကအသက်60ပြည့်လူနေပါဖြစ်ပြီးသဘောကောင်းတယ်။စုံတော့ကိုလာမောကကြီးကျယ်ရေမှုအမျိုးသမီးနဲ့တွေ့ဆုံတာနဲ့မိုးကုတ်တထိန်ဥမတိန်နဲ့တိတ်တိတ်ပူချစ်သူဒေါ်လာရင်တို့ရဲ့စိုးပြက်ကြီးနူးပွဲအချစ်ဇလံကိုပြောပြလိုက်တယ်။ကြီးကျယ်ရေမှုအမျိုးသမီးကစိတ်ဝင်စားနာထောင်ပြီ။ကြေကွဲစရာကောင်းတဲ့ဇလံလေးပဲ။မိုးကုတ်တဲ့ဥမတောင်လဲကျမကြဖို့ပါတယ်။ဒါနဲ့စေးုံရောက်လာတဲ့အကြောင်းပါပါလဲ။မိုးကုတ်ကထွက်ပြေးလာတဲ့ဒေါ်လာရင်ကလွန်ခဲ့တဲ့အနည်း20ကမဆက်ပဲဆိုတဲ့သမီးလေးကိုတီးဆင်းအောင်မွေးခဲ့ပါတယ်။ကျွန်တော်ကအဲ့အထောက်ထားကိုလာရှာတာပါ။အထောက်ထားရရရင်မဆက်ပဲဆိုတဲ့မိန်းကလေးကတိမ်ပေါက်ရချင်းအမွေကိုရမယ်။ထို့အခါဒေါ်လာရင်အမန်တကယ်ကလေးမွေးဖွားခဲ့ချာအထောက်ထားကိုရလေတယ်။ကြီးကျယ်မှုအမျိုးသမီးကဝမ်းတာအားရနဲ့ဒါဆိုရင်မဆက်ပဲအမွေတွေရပြီပေါ့ကိုလာမောကနီးနေပါပဲဗျအထောက်ထားလေးနည်းနည်းပဲလိုပါတော့တယ်အလွတ်ဆုံးတော့ကိုလာမောရဲ့စကားကိုမောင်နှမ၃ယောက်လုံးနားထောင်နေလေဒီလောက်နဲ့တော့မဆက်ပဲကိုကျုပ်တို့ညီမဆိုပြီးတော့အတိအမှန်မပြုတ်နိုင်ပါဘူးအမွေပစ္စည်းတွေကတင်ရနဲ့ချီပြီးတော့တန်တာမဆက်ပဲနဲ့စစ်လိုက်ခေါ်ပါရှင်ပေါင်းမိလဲရင်လည်းရနိုင်တာပဲကျုပ်စကားကိုနားထောင်ပါတော့ခမရတို့မောင်နှမတွေရဲ့မှတ်ချက်တွေကိုနောက်မှပြောလွန်ခဲ့တဲ့9နှစ်လောက်ကမဆက်ပဲကကြောင်မြောင်ရက်ကောက်ကကြောင်မှာတက်ခဲ့ပြီးတော့ရက်ွက်စာကြီးတိုင်းမှာအသိဝင်ဖြစ်ခဲ့လို့သိရတယ်။ဒါကြောင့်ကြောင်မြောင်ရက်ွက်စာကြီးတိုက်ကိုသွားပြီးမဆက်ပဲရဲ့တင်းလို့စာကိုရှာတော့ကန်ကောင်းတဲ့အချက်ကိုသွားတွေ့ရတယ်။ရက်ွက်စာကြီးတိုင်းရဲ့အသိဝင်စင်းစာအုပ်မှာအသိဝင်နိုင်ရလက်မှတ်ကိုထိုးရတယ်။အဲ့ဒီလက်မှတ်ကိုကျုပ်ယူခဲ့တယ်။ကျုပ်သိပြီးရက်ွက်စာကြီးတိုင်းအသိဝင်ကမှာပါတယ်လက်မှတ်နဲ့မဆက်ပဲရဲ့လက်မှတ်ကိုကျုပ်တို့တိုက်ကြည့်မယ်။လက်မှတ်တို့ကပုံစံကျစ်တူနေကျုပ်တို့ညီမအစ်စ်အမှန်ပေါ့။ဟုတ်တယ်။အလို့ဆောင်တော့ကိုလာမောကသူရဲ့အိတ်တရာစာဘက်ကိုထုတ်ယူပြီ။ဟောဒီမှာကြည့်မဆက်ပဲလက်မှတ်ထိုးပုံကအတော်ဆန်းတယ်။လူတကာလက်မှတ်ထိုးတယ်လို့အလွယ်ကိုယ့်နာမည်အတူကောက်ရေးလိုက်တာမဟုတ်ဘူး။ဒီလိုလက်မှတ်မျိုးဘယ်သူမှတက်တက်ဆိုင်တူအောင်မထိုးနိုင်ဘူး။ဟုတ်ပါပြီ။ဒီလက်မှတ်ကိုတူအောင်ထိုးနိုင်တယ်ဆိုရင်တော့ကျုပ်တို့တန်တရားမရှိတော့ပါဘူး။ तू ဟာကျုပ်တို့ညီမမဆက်ပဲအစ်စ်ပါ။စိန်ဘိုးတီကိုရာကလည်းအကူညောင်းတဲ့သဘောထားချင်းတိုက်ဆိုင်တယ်။ထို့အခါအလို့ဆောင်တော်ကိုလာမောကောင်းပြီ။ခမရတို့အားလုံးသဘောတူပြီဆိုရင်တော့မဆက်ပဲကိုမနှက်ဖြန်လူအားလုံးရဲ့ရှိမှလက်မှတ်ရေးထိုးခါမင်းမဆက်ပဲဟုတ်မဟုတ်အဆုံးအဖြတ်ပေးမယ်။နောက်တနေ့ရောက်တဲ့အခါမှာမဆက်ပဲကဝင်တာမယာချန်ယူကိုသူမရဲ့လွယ်အိတ်ဆုပ်လေးကိုလွယ်ပြီးရောက်ရှိလာတယ်။ကျမပြန်တော့မယ်လို့ဆုံးဖြတ်လိုက်တယ်။ဒါကြောင့်လာနှုတ်ဆက်တာပါ။ကျမဒီအိမ်ရောက်တဲ့အချင်းစားပြီးတော့အားလုံးရဲ့တန်တရားမျက်လုံးနဲ့အကြည့်ခံခဲ့ရတာ။ကျမပတ်စံမဲ့လို့လာတာမဟုတ်ပါဘူး။အကိုတို့အမတို့တွေ့ကျင်လို့လာခဲ့တာ။โอ้ดาริท่าไล่ป่าတော့ရှင်ရှင်းမပြကျင်တော့ပါဘူးထို့အခါစိန်ပိုးတီးอ่ะခဏနေပါဦးညီမရဲ့အမားရဲ့ညီမဆိုတာတသိပြဖို့အခွင့်အရေးတစ်ခုရှိပါတယ်ထို့အခါထောင်မူးအောင်တရားစာရွက်ဖြူတရားနဲ့ခဲတံကိုထုတ်ပြီးဟောရီစာရွက်ပုံမှာညီမထိုးနေကြလက်မှတ်လေးကိုထိုးပြရုံမှာပဲဟင်းအင်းကျမမထိုးပေးနိုင်ဘူးထိနေတယ်လို့သာထင်ပါတော့ရှင်ကျမအကူလို့ရှိမှာရာဇဝတ်တာတရားလို့အမျိုးမျိုးစစ်ဆေးခံနေရတာစိတ်ကုန်နေပြီကျမပတ်စံမလို့လာတာမဟုတ်ဘူးလို့အကြိမ်ကြိမ်ပြောခဲ့ပြီ
အမားတို့ရင်ထဲမှာမရှင်းမလင်းဖြစ်နေတဲ့တန်တရားစိတ်ကိုနားလည်ပေးပါညီမအမားတို့ရဲ့ညီမအရင်ဆိုတာသိကြရင်အမားတို့အားလုံးကဝိုင်းမိချစ်ကြမှာပါမဆက်ပေကစိန်ပိုးတီရဲ့စကားကြောင့်စိန်ပြောင်းလဲတော်ရပြီနောက်ဆုံးအနေနဲ့ကျမလက်မှတ်ထိုးပါမယ်လက်မှတ်ထိုးပြီးမှအကိုတို့ကျမအတိမတ်မပြုတ်ရင်လည်းမတက်နိုင်တော့ပါဘူးဟောရီစာရဲမှာထိုးမြက်လက်မှတ်ကိုထိုးပါမဆက်ပေကစပွဲရှိကကလထိုင်မှာထိုင်နေခဲတယ်ကိုစုတ်ကမရောသူမရဲ့လက်မှတ်ကိုထိုးလိုက်တယ်။ဟာတထေရတယ်ပဲလက်မှတ်ကခွဲမရအောင်တူနေခမရတို့အားလုံးစစ်ကြည့်ကြ။လက်မှတ်ကိုအစစ်မှန်ဖြစ်ကြအောင်လက်ခံလေရဲ့။မယုံနိုင်စရာပါပဲ။အရုံးမောင်နှမတွေနှစ်တွေဒီလောက်ကြာမှမမျောလင့်မဲ့ပြန်တွေ့ရတယ်။ဝမ်းတာတယ်။စိန်ဘိုးတီရလဲ။ညီမလေးဒီလောက်ရှင်ကြအောင်ပြန်မနှောရအောင်။အမတို့အိမ်မှာပြောင်းနေလိုက်။ဝမ်းတာလိုက်တာရှင်ကျမဘဝမှာအလိုလိုအားရှိသွားတယ်လို့ခံစားရတယ်ထို့အခါထောင်မိုးအောင်တဲ့ကငါတို့မောင်နှမတွေပြန်ဆုံတဲ့အထိတ်မတ်အနေနဲ့ဒီနေ့ညနေရွှေတကုံဖျားလန့်တူကျိုဟိုတယ်မှာညစာစားကြမယ်ထို့နောက်မောင်နှမတောင်ရွာအလို့ဆောင်တော့ကိုလာမွေရဲ့အရေးချင်ချီးမွန်းပြီးသူရတဲ့နဲ့အခကျင်ဝေးတဲ့ပို့ပြီးတော့ပေးဆက်လိုက်တယ်စိန်ပိုးတီယာမက်ဆပယ်ကိုအင်ကြီးရဲ့ပေါ်ဒတ်ခံမှာနေရာချပေးရယ်ထို့နောက်မက်ဆပယ်ရဲ့အခန်းထဲဝင်ပြီးစကားလုံးပြောမကောင်အောင်ရှိလေတယ်။ထိုနေ့ညနေရောက်တဲ့အခါမှာသူတို့အားလုံးရွှေတကုံဖျားလန့်ရှိတူကျိုဟိုတယ်မှာညစာစားတယ်။အိမ်ရောက်တဲ့အခါမှာတော့မက်စပယ်ကအနားယူဖို့အတွက်အိမ်ခန်းထဲဝင်သွားတယ်။မောင်နှမ၃ယောက်ကတော့အိမ်ခန်းထဲမှာစကားပြောရင်းထောင်မှုအောင်တယ်ကကဲငါလည်းပင်မဲမီအပေါ်တက်မှာအနားယူလာအောင်မယ်။အပေါ်တက်ရောက်တဲ့အခါမှာဝရဏိုင်းမှာလေးညင်းခံနေရဲ့မက်စပယ်ကိုတွေ့လိုက်ရတယ်။လာပညာဖြစ်တာကြောင့်သူမရဲ့လှပတဲ့ကိုခန္ဓာကောက်ကြောင်ထင်ရှားစွာမြင်တွေ့ရတယ်။မဆက်ပဲအနောက်ကိုဖြင်းညစ်စွာလှည့်ကြည့်လိုက်ပြီးလေးတန်တီးတို့နဲ့ရှင်ကျင်နေတယ်မလား။ထောင်မှုအောင်တရားခေါင်းညှိပြပြီးရောမင်းသိတော်တယ်မမြသူတို့အကြံအောင်မြင်သွားပြီလို့တီးတို့ပြောဆိုလေတော့တယ်။ထောင်မှုအောင်တရားတင်းထောက်ရချင်အောင်တန်ဖိုးရှိရဲ့ကစားပွဲတစ်ခုလုံးအောင်မြင်စွာစီစဉ်ခဲ့တယ်။သူရဲ့အောင်မြင်မှုရာအလွန်တန်ဖိုးရှိတဲ့အောင်မြင်မှုဖြစ်တာကြောင့်မောင်နှမတွေရဲ့မှာအကျေဝါဆုံးလူဖြစ်ဖို့တည်ချပါပြီ။ထောင်မှုအောင်တရားငွေတော့ဖောက်ကင်ဆန့်ကျင်လိုတာကြောင့်ကောလိပ်ကြောင့်မတက်ပဲဆယ်တန်းအောင်လာနဲ့အစိုးရအမှုတွေအလုပ်ကိုလုပ်ကင်ခဲ့တယ်။နှင်းအတန်ကြာတဲ့အခါမှာထောင်မှုအလုပ်ကိုမပြောပိုက်ပဲနဲ့ညှိမ့်ဝေးလာတယ်။တရက်မြို့မှာနေတော့ကမနှင်းစီဆွေမင်းကလေးနဲ့စူစီးခွင့်ကြုံတယ်။မနှင်းစီကအပြော့တဘောတွေ့ခဲ့တာ။ထောင်မှုအောင်တရားတော့အစွဲဆွဲခဲ့တယ်။မနှင်းစီနဲ့လက်ထပ်ခွင့်ရအောင်ကြိုးပမ်းတယ်တို့တော့လက်တွေ့ဘဝမှာမနှင်းစီကစက်တထေးတယောက်ကိုရွေးချယ်ခဲ့တယ်။ထောင်မှုအောင်တဲ့ရှင်ကွဲမတက်ခန်းစားရပြီးတော့မနှင်းစီကိုမြို့ပြောင်းချင်းလိုက်တယ်။မင်းကဘာဖြစ်လို့အပြော်တဘောမျိုးထားခဲ့ရလဲ။ငါတော့ချစ်လိုက်ရတာ။ရှင်စိတ်ကိုထိမ့်မအောင်ရှင်နဲ့နေရတာပျော်ပါတယ်။စက်တထေးကိုသိခွင့်အောင်လဲကျမမကြိုက်ပါဘူး။ဒါမှရှင်ကအောက်ကိုစရာမကောင်းရှင်ကိုကျမမိပါရလဲတဘောမကြောက်။တထေးကိုသိခွင့်ကရှင်ထပ်ပတ်စံပူရှိရဲ့။ကျမဘဝကိုပိုးပြီးလုံခြုံမှုပေးနိုင်မယ်လို့ထင်တယ်။မင်းကအထင်သေးရပဲမနှင်းစီတကယ်တော့ငါဟာမုတ်ကုတ်တည်းဥမာတည်းတားกว่าမင်းတို့အထင်ကြီးရဲ့ဆက်တည်းတည်းအများကြီးပို့ပြီးတော့ချမ်းသာတယ်ရှင်ကမုတ်ကုတ်တည်းရဲ့တားတာဆိုရယ်အနေထမ်းဆုတ်ချလိုက်တာကျမဘလို့ရောရမှာလဲကျမတော့တေးချိုင်းအလုပ်ကိုပဲလုပ်တော့မယ်ဒီလိုလုပ်တာရှင်မကျေနပ်ဘူးဆိုရင်ကျမဘလို့အပြစ်ပေးမှာလဲအောင်တင်ဟာအလှပံကိုခူးစုတ်မယ်လို့ဆုံးဖြတ်ပြီးတော့သူမကိုအနည်းရှိခြုံတယ်ကိုဆွဲသွင်းလိုက်တယ်ကျမတက်ရှင်ဘယ်တော့မှမိမသွားရှင်လှုပ်လိုက်တာပဲထောင်မှုအောင်တရားတပြင်းချပြီမင်းကိုလည်းငါဘယ်တော့မှမိမှာမဟုတ်ဘူးသူမလလုဆုံရှုံမဲဆွဲခန်းစားကြကြပူလောင်နေမိရဲ့မနှင်းစီကိုဆုံရှုံရချင်မှာစီးစိမ်ဥစ္စာတွေကဲမဲ့တာကြောင့်ဖြစ်တယ်ဒါကြောင့်ဖခင်ရဲ့အမွေကိုအမြင်ဆုံးရလိုတဲ့ဆန္ဒတွေဖြစ်ပေါ်လာတယ်သို့တော့ဖခင်ရဲ့ပစ္စည်းရာဘဝအချိန်များစွာကြာအောင်မယ်ဖခင်သေးဖို့လဲနှစ်ပေါင်းများစွာစောင့်ဆိုင်ရအောင်မယ်မိမိတို့မောင်နှမရဲ့အပေါ်မှာတကူကောင်းဆက်ပြီးတော့ရက်ဆက်လွန်တယ်။ခွင့်ရရရင်ကိုနီကိုဟန်နဲ့ဖခင်ရဲ့စီစဉ်ကိုရောက်အောင်ယူဖို့ဆုံးဖြတ်တယ်။ထိုချင်းဆက်ပြီးတော့သူ့ရဲ့တပည့်လူယုံဝင်းစိုးစုတို့ဖခင်မိုးကိုအိမ်မှာလူယုံအဖြစ်လောက်ကစေရဲ့ဝင်းစိုးကမတိမ်မှုနဲ့ထောင်ကျအကျင်သာဖြစ်ခဲ့ဘူးလား။ထောင်မှုအောင်တယ်ကဝင်းစိုးကိုမိုးကိုအိမ်မှာလောက်ရင်မင်းရမယ့်လာကအပြင်အဲ့ဒီလာကနှစ်ဆောင်ငါပေးမယ်။ငါအဖြစ်လို့ရှောင်းမလို့မင်းစောက်ကြည့်။ထောင်မှုအောင်တဲ့ဟာဝင်းစိုးပို့တဲ့တရင်တွေကြဥမတရဲ့ခြေလန်းတွေကိုကျူတည်တယ်။ထောင်မှုအောင်တဲ့ဟာဒုတိယခြေလန်းအဖြစ်တရက်ထောင်တဲ့ဟာ
စိတ်တိုက်ကြရွေးချယ်ထားတဲ့အကျဉ်းသားနှစ်ယောက်ကိုသူ့ရဲ့အိမ်မှာခိုင်းစေလေ။ထောင်ထဲရှိအကျဉ်းသားတွေကထောင်မှုအိမ်မှာအလုပ်လုပ်ရတာသဘောကျတယ်။ထောင်မှုအိမ်မှာလုပ်ကြရင်အစာအသောက်ကောင်းနဲ့စားရပြီးတော့အခြားသောအခွင့်အရေးမျိုးရနိုင်တယ်။ထောင်မှုအောက်တန်ကအကျဉ်းသားတွေကိုအခွင့်အရေးအမျိုးမျိုးပေးလေ။တနစ်ကြတော့အကျဉ်းသားနှစ်ယောက်စလုံးလူရက်စီပြီးတော့ထောင်အလုပ်မြောက်သွားတယ်။ထောင်မှုအောက်တန်ကထိုလူနှစ်ယောက်ကိုမွေးမြူထားလေ။ထိုအကျဉ်းသားတွေကိုအနာဂတ်စီမံကိန်းမှာအတုံးချဖို့ရည်ရွယ်ချက်နဲ့မွေးမြူထားတာ။တနေ့မိုးကုတ်ရှိလူယုံဝင်းစိုးစီဟာအရေးကြီးတဲ့စာရောက်လာတယ်။ထိုးစောက်ဖတ်ပြီးတော့ခေါင်းနှစ်ဖက်ကြီးသွားတယ်။စာပါတဲ့အကြောင်းအရာကငါသားသမီးတယောက်မှမကောင်းရိုင်းဆိုင်ကြတယ်။ငါတင်အမွေကိုထင်းလို့တပြားမှမရစီအောင်ငါရဲ့သေရန်ဆောင်သွားပြင်ပြီးတော့ပျောက်ဆုံးတဲ့သမီးလေးကိုပဲပေးခဲ့မယ်။ထောင်မှုအောင်တဲ့ကဖခင်ရဲ့အကြံစီကြောင့်မကြေမကျန်းဖြစ်သွားတယ်။မိုးကုတ်ကလူယုံတော်ဝင်းစိုးစီကိုတန်ကျိုးရိုက်ပြီးတော့ဥမတေကိုတေချာဆောက်မှုမှာကြတယ်။မကြမီတန်ကျိုးစာရောက်လာပြီ။လာမယ့်စနေနေ့မှာဥမတေရန်ကုန်ထွက်မယ်လို့သိရတယ်။ထောင်မှုအောင်တေကသူ့ရဲ့လက်ပါစီညောင်ကိုခေါ်ပြီးသူ့ရဲ့ရုပ်မာတဲ့စီမံကိန်းကိုရှင်းပြတယ်။ထို့နောက်လက်ပါစီထောင်ထွက်အေးသိမ့်နဲ့စော်ခင်ရောရန်ကုန်မြို့ကျူးလွတ်လိုက်တယ်။လက်ပါစီအေးသိမ့်ဟာတူကျိုးဟိုတယ်မှာတဲခုနဲ့ဥမတေကိုစောင့်ကြည့်ပြီးဥမတေသွားလျာလာအောင်နောက်ရောက်ခိုင်းတယ်။ထောင်မှုအောင်တန်ကလောဘဆော့ကနေလို့မိဘကြီးစုကိုတိနာလဲခြင်းမရှိတော့ပဲဥမတေကိုအခွင့်ကောင်းရရင်အပြက်ရှင်းမှုခန်းလိုက်တယ်အေးသိမ့်တဲ့ဆော့ခင်ကဥမတေနောက်ကနေနောက်ရောက်ခံလိုက်ပြီးတော့ဥမတေရုတ်တရက်ပြောက်သွားတော့ခေါင်းနှစ်ပန်းကြီးသွားတယ်အေးသိမ့်ထောင်မှုအောင်တန်ကိုဥမတေကိုနောက်ရောက်ခံရင်ပျောက်ဆုံးသွားကြောက်အစင်ခံလိုက်တဲ့အခါမှာထောင်မှုအောင်တန်မင်းတို့တော်တော်ညံ့တာပဲဆော့ခင်ကိုပုံပြီးဟိုတယ်မရောက်ရဝင်ပြီးတော့အဖိုးယူရှင်းမှုကြိုးစားထိုအခါဇော်ခင်ကဖုန်ပေဟိုတယ်ရဲ့ခိုးဝင်ပြီးတော့ဥမတင်ပြန်လာမယ့်အချိန်ကိုစောင့်လေရယ်ဇော်ခင်ကဥမတင်အခန်းထဲမှာပုန်းခုနေပြီးဥမတင်ပြန်လာတဲ့အခါရေချိုးကန်ထဲမှာတိတ်တဆိတ်စောင့်ကြုံနေပြီးရေချိုးကန်ကိုနှစ်ပီတက်ဖြတ်လိုက်တယ်ပြီးရနောက်ဖုန်ပေဟိုတယ်ကနေထွက်ခွာလာပြီးရနောက်သူ့ရဲ့စီမံကိန်းအောင်မြင်ချာဖုန်းဆက်ပြောလိုက်တယ်ထိုအခါထောင်မှုအောင်တင်ကမင်းတော်ရယ်ဖုန်းစုထပ်ပြောမယ်ဒါမှမနေ့ပြန်ထွက်မဲ့တဲ့တင်းစာတွေကိုစောင့်ကြည့်အောင်မယ်ထောင်မှုအောင်တန်ကတတိယခြေလှမ်းအနေနဲ့တရရမျိုးပေါ်ရှိယောက်ျားပေါင်းစုံနဲ့ရှုပ်ပွေနေတဲ့မမြသူစုသူကိုစီယုံတယ်။ငွေဆက်ကူတစ်ထပ်ပေးလိုက်ပြီ။လူနှစ်ယောက်ကိုလှည့်စားဖို့အကူအညီရဖို့လိုတယ်။အဲ့အတွက်တစိမ့်မင်းကလေးတောက်လို့ဟန်ဆောင်ရမယ်။အယောင်ဆောင်ရမယ်ဟုတ်လား။ထောက်ဆိုရင်တော့ကျမမလုံနိုင်ဘူး။ကျမမကျွမ်းဘူးရှင်။ဒီကိစ္စတော့မပူနဲ့မင်းငါတင်ပေးမယ်။ဒီလိုဟန်ဆောင်လို့ပေးအောင်မြင်သွားရင်ငွေတသိမ့်ပေးမယ်။မမြသူကငွေတသိမ့်ဆိုတဲ့အတန်ကြောင့်ဟာတသိမ့်ပြိမယ်ဟုတ်လားဒါဆိုရင်ဘလို့ဟန်ဆောင်ရမှာလဲထောင်မှုအောင်တန်ကထိုချင်းဆပြီမမြသူနေအောင်နေတိုင်းလာစေပြီမိမိတို့မိသားစုရဲ့လိုဝတ်ချက်တွေကိုတေချာတင်ပြပေးရထောင်မှုအောင်တန်ကမမြသူစာချုပ်တစ်ခုထိုးပေးပြီစာချုပ်မှာလက်မှတ်ရေးထိုးခိုင်းတယ်ထိုစာချုပ်မှာမမြသူရရှိအမွေပစ္စည်းအားလုံးမိမိတို့လွှဲပြောင်းပေးရဆိုစာချုပ်ပဲထိုစာချုပ်မှာလက်မှတ်ထိုးပြီးအခါမမြသူစီရင်ငွေအနေငယ်ပေးအပ်လိုက်ပြီမင်းတို့ပေးမယ့်ငွေတသိန်းရောလုပ်ငန်းအားလုံးအောင်မြင်တဲ့အခါပေးမယ်ငါတို့မှန်တမာတွေမင်းတို့မဆက်ပဲလို့ယုံကြည်အောင်မြင်ပြီတသက်မှာဒီတစ်ခါလောက်ငွေရှာရတာလွယ်ရမရှိဘူးထောင်မှုအောင်တန်ကမဆက်ပဲအတူဖန်တီးလိုက်ပြီးရင်တော့မိမိရဲ့စီမံကိန်းမှာအရေးပါတဲ့အလို့ဆောင်တောက်လှမှုနေရာမှာမိမိရဲ့တပည့်အေးသိန်းကိုအသုံးပြုတယ်အေးသိန်းကအလို့ဆောင်တောက်တယောက်ဖြစ်တရုတ်ဆောင်ပြီးပသိန်စည်းုံနဲ့ရှင်ကုန်မျိုးကြောင့်မြောက်ရွက်ကွက်ဟင်တတာစီစီဆလိတ်ခေါ်တော့ရောက်ခဲ့တယ်။ဒါအပြင်ကြောင်မြောက်ရွက်ကွက်စာကြီးတိုင်းမှာမက်ဆက်ပဲရဲ့လက်မှတ်ကိုရရှိလာပုံလိမ့်ညာခဲ့တယ်။အမှန်စစ်စစ်စုံတော့လာမုံဟန်ဆောင်တာတဲ့အေးသိမ့်ယူလာတဲ့လက်မှတ်ကမိမပြက်မမြသူရဲ့ထိုးမြက်လက်မှတ်အစ်စ်အမှန်ဖြစ်လေတယ်။ဒါကြောင့်မမြသူကသူ့ရဲ့လက်မှတ်ကိုတပုံစံနဲ့တူအောင်ရေးထိုးနိုင်တာ။မမြသူကတပုံစံနဲ့ထိုးပြလိုက်တဲ့အခါမှာမောင်နှမတောင်ရောက်လို့မက်ဆက်ပဲဖြစ်ယုံကြည်လက်ခံသွားတယ်။အဲ့လိုယုံကြည်အောင်ထောင်မှုအောင်တင်ကိုတာတစ်ချိန်လုံးမမြတ်တို့ဝိုင်းဝန်းကူညီနေခဲ့တာမမြတ်တို့မောင်နှမတွေယုံကြည်အောင်အလို့ဆောင်တော့အတူဖန်တီးပြီးဟန်ဆောင်လှည့်ပြနိုင်ခဲ့တာစုံတော့လာမောကမမြတ်တို့ဟန်ဆောင်ဆောင်ဆဲခဲ့တာသူ့ရဲ့လိန်ညာမောကတမိုင်းတွင်ပဲလိန်ညာမောပဲမကြမီတိမ်ပေါင်းရချီရဲ့ဥစ္စာဒဏ္ဍာရီကိုမိမိရဲ့လက်ကိုတပိတ်ဝင်အိတ်ဝင်ရတော့မယ်ထောင်မှုအောင်တင်ကမိမိရဲ့အကြံစီရင်အောင်မြင်နေတဲ့အတွက်သဘောကျပုံနဲ့ရှီမောလိုက်ပြီမြမပြီမှာငါအချမ်းသာဆိုပုံကိုဖြစ်တော်မယ်ငါလူလူစပူမှာရှိသေးသလားလို့ကြုံဝလိုက်လေဒီနေ့မှတက်ဆက်ပြီးသွားတယ်
စတုထမ်းမြောက်ရှင်သွေးဆွဲဆလန်လေးရဲ့ဒုတိယပါဝနာဆင့်ပေးထားတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်။